စကိုင်းနိုင်းဒါကြီးကမ်ဘလူးခိုင်ကမ်ဘလူးမြို့နယ်မှာဩဂတ်လ2ရက်နေ့ညနေ3:00ခန်းကအငင်းပွားနေရတဲ့လယ်မှာသဘာဝဝင်ဆိုင်တဲ့ဆိုပြီးအမျိုးသမီး၃ဦးစကားများရန်ဖြစ်ကြကနေဓားနဲ့ထိုးမှုကြောင့်ညီမ၂ဦးဒေဆုံးခဲ့ရလို့သိရပါဗျ။ကမ်ဘလူးမြို့နယ်တင်းကုတ်ကြီးကျွရရဲ့အနောက်မြောက်ဖက်တမိုင်ခန့်ကွာဝေးတဲ့ကိုင်းအမှတ်662လယ်ကွင်းမှာတင်းကုတ်ကြီးကျွရနဲ့ညီမ၂ဦးတို့ဟာကောက်ဆိုင်နေစဉ်တင်းကုတ်ကြီးကျွရနဲ့အခြားအမျိုးသမီး2ဦးလယ်ကွင်းထဲသို့ရောက်ရှိလာပြီးအငင်းပွားနေရတဲ့လယ်ဖြစ်လို့မဆိုင်ဖို့တားမြစ်ခဲ့လို့ရဲမှတ်တမ်းတွေအရသိရပါဗျ။အဲဒီလိုပြောဆိုရကနေမိမချင်းလုံးထွေး ဖောက်ရွာကလေခွင်းထဲကိုလိုက်လာတဲ့အမျိုးသမီးဟာအသင့်ပါလာတဲ့တအူးချုံနဲ့ထိုးသွင်းခဲ့တာကြောင့်ကောက်ဆိုင်နေသူညီမအရင်နှုတ်ဦးစလုံး200ရင်ပွဲချင်းပြီးတည်ဆောင်းခဲ့တာဖြစ်တယ်လို့ကနအုပ်သတင်းတွေအရသိရပါဗယ်တည်ဆောင်းတဲ့ညီမနှစ်ဦးမှာအကြီးဖြစ်သူဟာညာဘက်ဝမ်ဘိုက်ထိုးသွင်းတံရတစ်ချက်အငယ်ဖြစ်သူမှာညာဘက်ထိုးသွင်းတံရတစ်ချက်စီအသီးသီးဓားတံရတွေရရှိခဲ့တာလေခွင်းထဲမှာတည်ဆောင်းခဲ့တာဖြစ်တယ်လို့သိရပါဗဖြစ်စဉ်နဲ့ပတ်သက်ပြီးဇီးကုန်းနယ်မြေ YESCAN မှာဓားနဲ့ထိုးသူတရားခံခင်မာဝင်းကိုဆက်လက်အမှုဖွင့်အရေးယူသွားမယ်လို့သိရပါဗ